ผู้ดีบ่าวันนี้มันเป็นกองร้องสิเลยดีบ่าววันนี้มาแล้วเสียยะยะสุดที่เสกองจ่อเลยဒီကဲဆိုပါပြီးခဲ့တဲ့နှစ်ဆိုရင်မနေ့ကဆိုတတိယမြောက်နေ့ဆိုရင်ကျွန်တော်ဒီက100ကျော်ပြတ်တယ်ဒါပေမဲ့အဲ့သူ့ဆိုင်ခင်းကိုဒီဆင်ရလာနောက်ချက်ပေးတဲ့အခါဒီဆင်ရသူတို့လည်းရန်သူဖြစ်လာကလောဆန်မှာအဲ့နောက်မှာကိုအနည်းခံလဲအသက်ခံလဲဆိုခါကြီးတွေရှိတဲ့တော့ဟိုကကြောက်နေရတာเสรีมีสอกกินตรงว่าตรุ้ยไอ้สินสิทธิ์ตบาวะด้อเลยไม่เป็ดกินตรงว่าสมมุติว่าตรุ้ยยาฤาสินนี่ไม่ลาวบลูมาตรุ้ยไม่ท้องน่ะลูกตรุ้ยลูกฤาจาได้ဝင်ပြီးလောက်ကြတာစင်นี่อ่ะซ้าเสียไม่ရှိလို့လူฤาတိရောက်လာတာဟိုနောက်ထပ်ဟိုမီးပါမယ်တဲ့ထပ်ရောက်တာရှိသေးလားမရှိဘူးเนาะအရင်ချက်ပေါ့ကြည့်ဒါကျွန်တော်တပွဲဘတ်မှာစင်တော်ကတော့အဲ့လိုပေါ့เนาะတည်ကြီးကြီးသွားတာပြစ်လိုက်တယ်နောက်ပိုင်းသူတို့ပန်းလာဒီမှာနေဒီတော့ပိုင်းနေပန်းလာပြီးတော့ပြောင်းဒီချိန်မှာလည်းလူကနေသေးတယ်အဲ့အတွက်ဟိုလှုပ်ပေးတယ်ဒီမှာစင်ဖြတ်တဲ့စင်လာတတ်တဲ့လယ်သမားတွေကိုတွေ့ပြီးတော့တောစင်တွေကတောင်ပေါ်မှာမုတ်ဆိုးလိုက်တော့တောင်အောင်စင်လာအဲရွာလယ်တွေပျက်စီးနောက်ဆက်ဖြစ်ရတ်တော့ဒါဗီကာကွယ်ပေးရတဲ့လူတွေရဲ့ဘဝတွေကိုလည်းပို့ပြီးတော့နင်းနင်းကပ်ကပ်သိရမြင်ရတယ်အဲ့တော့ပို့ပြီးကိုချင်းစာစီဖြစ်တယ်ကိုသူတို့လိုခံစားရရင်ရောဘယ်လိုနေလဲ